ားလုံးမင်္ဂလာပါ UK Mastery ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါရစေ Champion League တဲ့အားလုံးမင်္ဂလာပါ။ဒါကျွန်တော်တို့ကို Victor Osimhen နဲ့ပတ်သက်လို့ဒီနေ့တော့ကတင်ကြားပေးဖို့ Osimhen ရဲ့အပြောင်းအလဲကအခုလက်ရှိမှာ Chelsea နဲ့ Lukaku ရဲ့အပြောင်းအလဲ swap team နဲ့အတူဖြစ်နိုင်မယ်ဆိုပြီးတော့ Fabrizio Romano, David Ornstein မှာရောအတည်ပြုထားတယ်ဒါပေမဲ့အဲ့လိုအတည်ပြုထားပြီးတော့မှညနေပိုင်းလဲကြာရောအိုစီမန်ရဲ့အေဂျင့်ဖြစ်သူကပြန်ပြီးတော့ညင်ထားတယ်။ဒါဗစ်တာအိုစီမန်ဟာChelseaကိုအငားနဲ့ပြောင်းမဲ့လုံးမှုတွေဟာဒါလုံးသွားမဲ့ဒီတွေဟာတကယ်ကိုမှားတဲ့သတင်းတွေဖြစ်တယ်ဘာညာလဲပြောတယ်။ဒါပေမဲ့ဒီနေရာမှာသူပြောတာကအငားသွားမှာပဲပြောတာလေ။အပိသက်အပြောင်းရွှေ့လည်းဖြစ်နိုင်တာပဲ။ဒါအငားပဲမဖြစ်တာအပိသက်လည်းဖြစ်သွားနိုင်တယ်။ဒါပေမဲ့ဗစ်တာအိုစီမန်ရဲ့အပြောင်းရွှေ့နဲ့ပတ်သက်လို့Chelseaကိုသူကစားပါအငားနဲ့ထွက်ကစားမယ်ဆိုတဲ့သတင်းတွေကိုညင်းပြီးတော့သတင်းအမှားတွေမတင်ကြဘူးမီဒီယာတွေကိုသူတို့ကသတိပေးလိုက်တယ်ဒါပေမဲ့သူပြောတာကအငားသွားကစားတာပဲเนาะတကယ်လို့အငားမဟုတ်ဘဲနဲ့အပိသက်ရောင်းချတယ်ဆိုရင်ဘယ်လိုဖြစ်ဖြစ်နိုင်ကြီးရှိတာပဲလေအပိသက်ရောင်းချတဲ့ကိစ္စလည်းဖြစ်နိုင်ကြီးရှိတယ်တေချာတာတော့ David Ornstein နဲ့ Fabrizio တို့တင်ဆိုရင်ဒါမှမပဲမမှန်ပဲနဲ့တော့မတင်ဘူးဗျာဘာဖြစ်ဖြစ်တေချာခိုင်လုံတဲ့သတင်းတွေတော့ရထားတယ်အဲ့အတွက်ကြောင့်သူတို့ကတော့ Breaking News နဲ့တင်တဲ့ချိန်မှာ Agent ကပြန်ညင်းထားတယ်အဲပြောချင်တာကနာပိုလီနဲ့ Chelsea ပဲတိုက်ရိုက်ဆွေးနွေးတာလားအေးချက်မပါဘဲနဲ့ဒါထပ်ပြောချင်တာအော်စီမန်ရဲ့အပြောင်းအရွှေ့ကိုနာပိုလီနဲ့ Chelsea swap တိုက်ရိုက်ဒီလုပ်တယ်ပြီးတော့မှအေးချက်ပေါအောင်ပတ်သက်ဖို့လုပ်တာလားဒါမှမဟုတ်ရှင်အေးချက်ကိုယ်တိုင်လုံးဝမသိတာလားဒါမှမဟုတ်ရှင်အေးချက်ကရောဒီလိုပြောင်းရွှေ့မှာသူတို့မပါဝင်ဘဲနဲ့ဒီကိစ္စတွေဖော်ပြတာကမှားတာလားဘယ်သူမှမသိနိုင်ဘူးတေချာတာတော့ Victor Osimhen ကနာပိုလီကထွက်မယ်နာပိုလီကထွက်ပြီးတော့အသင်းအသစ်ကိုပြောင်းချင်တယ်ပရီးမီးယားလိဂ်ကိုသူပြောင်းချင်တယ်Chelsea ကအခုလောဆယ်မှာသူ့အတွက်ကဒါသတင်းတွေထွက်ပေါ်နေဆုံးတင်းဖြစ်ပြီးတော့ Chelsea ကိုပဲပြောင်းမယ်ဆိုပြီးတောင်းလျှောက်ထွက်နေသလို Paris Saint-Germain ကလည်းသူ့ကိုခေါ်မယ်ဆင်းထဲမှာပါတယ်အဲ့နေရာမှာဒီ Korea လို Daily Sport ရဲ့ပြီးတော့မှ Football Italia ရဲ့ပေါ်ပြချက်ရ Victor Osimhen ကိုခေါ်ယူမဲ့တဲမှာ Chelsea တင်းနဲ့မဟုတ်ပဲနဲ့ Mikel Arteta ရဲ့ Arsenal တင်းနဲ့ပါတယ်ဆိုပြီးပေါ်ပြလာတယ်25နှစ်အရွယ်ရှိတဲ့ဒီကစား Nigeria တိုက်စင်မှုကို Arsenal တင်းရဲ့နီးပြအထက်ထားကလည်းစိတ်ဝင်စားတယ်အခုလောလောဆယ်မှာသူတို့နံပါတ်1ဦးစားပေးလုပ်နေတာကမီခဲမိုရီနိုရဲ့ကွင်းလယ်အပြောင်းအရွှေ့ကိုအပိသက်ဖြတ်နေတာဖြစ်တယ်ဆိုတော့အာဆယ်ကနံပါတ်1အနေနဲ့ကာလာဖီယိုရီကိုသူတို့ခေါ်လိုက်ပြီးပြီးတော့မှမီခဲမိုရီနိုရဲ့အပြောင်းအရွှေ့ကိုစတိုက်လိုက်နေတယ်ပြီးရင်အော်စီမန်အပြောင်းအရွှေ့ကသူတို့တတိယမြောက်အပြောင်းအရွှေ့ပုံစံနဲ့သူတို့ step by step လုပ်ထားတယ်လို့ဖော်ပြထားတယ်အာဆနယ်ဟာ25နှစ်သားနိုင်ဂျီးရီးယားတိုက်စစ်မှုဗစ်တာအိုစီမန်ကိုခွန်ယူဖို့စိတ်ဝင်စားမှုရှိပြီးတော့စဉ်ဆက်မပြတ်တောက်လျှောက်လေ့လာခဲ့တယ်တချို့ပြီးခဲ့တဲ့ရက်ပိုင်းကဆိုရင် Sporting Lisbon ရဲ့တိုက်စစ်မှုဗစ်တာယိုကရက်စ်ရဲ့ပွဲစဉ်ကိုပါအာဆနယ်ကကင်းတောက်တွေဆီလုခဲ့တယ်ဆိုပြီးသတင်းတွေဖျက်တက်ထားတယ်တကယ်တော့ဗစ်တာယိုကရက်စ်ကိုရောအိုစီမန်ရော Chelsea ရောအာဆနယ်ရောနှစ်သင်းလုံးလိုက်တာ Chelsea ကလည်း25နှစ်သားဆွီဒင်တိုက်စစ်မှုယိုကရက်စ်ကို Sporting ရှီကနေခေါ်ချင်လို့အိုစီမန်ကိုလည်းသဘောကျတယ်လူကာကူရဲ့အပြောင်းရွှေ့နဲ့ swap deal လုပ်နိုင်တယ်တစ်ဖက်ကဒီအာဆယ်ကလည်း Victor Osimhen ကိုသဘောကျတယ် Victor Gyökeres ရဲ့အခြေအနေကိုလည်းလိုက်နေတယ်ဒီနေရာမှာ Napoli ကတော့ဒါတကယ်တော့သူတို့ကနာပိုလီကျတော့ရှင်းတယ်ဗျာလူကာကူကိုလူချင်တာကို Antonio Conte ကလူကာကူကိုခေါ်ပေးဖို့တောင်းဆိုတဲ့အကြောင်းသူတို့က swap deal ပုံစံလုပ်တာ Okay လူကာကူနဲ့ Chelsea ကနာပိုလီတို့ကြမ်းပါအပြောင်းအရွှေ့တည်တံ့လုပ်ပြီးတော့အော်စီမန်ပြောင်းရွှေ့ကို different လုပ်ကောင်းလဲလုပ်နိုင်တယ်။အော်စီမန်ကို Chelsea ပဲဖြစ်ဖြစ်အာဆနယ်ပဲဖြစ်ဖြစ် Paris Saint-Germain ပဲဖြစ်ဖြစ်တသင်းသင်းကိုတွားကောင်းတွားနိုင်တယ်။ဒါပေမဲ့တေချာတာတော့ agent ဖြစ်သူရဲ့ပြောထားတဲ့အရာအငှားပြောင်းရွှေ့မဟုတ်ဘူးအပိသက်အပြောင်းရွှေ့ပဲ။ဆိုတော့အဲ့အပိသက်ပြောင်းရွှေ့ဘယ်သူခေါ်မလဲ။ပြောင်းရွှေ့ခြေကတော့ Euro တန်း100 package ဆိုတော့ကျွန်တော်ဒီမာစီယိုမှာဖော်ပြထားတာကအော်စီမန်ရဲ့အပြောင်းရွှေ့မှာ Lukaku plus Euro တန်း90နဲ့ Chelsea ကပေးရမယ်လို့ဖော်ပြထားလို့တကယ်လို့ Arsenal ခေါ်မယ်ဆိုရင်ရောဒီလိုပြောင်းရွှေ့မျိုးဒါတန်း90တန်း80 plus နဲ့ကစားပါအလိုက်ပေးတာတို့ဒါမှမဟုတ်ရှင်တန်း80 plus အပူစုချင်းဝင်တန်း90နဲ့ခေါ်တာ Arsenal ပေးတတ်စီဆိုရင် Victor Gyökeres နဲ့ Osimhen ကြားမှာဘသူကိုလိုချင်လဲတစ်ဖက်က Chelsea ဆိုရင်ရော Osimhen ကိုပဲလိုချင်လား Gyökeres ကိုလိုချင်လားဒါမှမဟုတ်ရှင်တခြားတိမတ်တွေကိုသူတို့လိုချင်လားဒါ Paris Saint-Germain ကလည်းအခြေအနေစောင့်နေတယ်ဆိုတော့ Victor Osimhen ရဲ့အပြောင်းရွှေ့ဟာ Chelsea ကအဓိက favorite ဖြစ်တဲ့ Arsenal ကတော့စိတ်ဝင်စားမှုအပြည့်ရှိနေတဲ့ဆိုပြီးတော့ Football Italia နဲ့ Corriere dello Sport ကဖော်ပြထားတာဖြစ်ပါတယ်အားလုံးကျေးဇူးတင်ပါတယ်